လုံးမဲ့မင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ကျွန်တော်တို့ England Premier League က Manchester United နဲ့ Liverpool ကစတဲ့ Big Project လို့ခေါ်တဲ့ဒီ project အသစ်တစ်ခုမှာအားလုံးသိထားတာက Premier League အသင်း20ကနေ18သင်းကျန်ပြီးတော့2သင်းပို့ပြီးတော့တန်းဆင်းသွားပြီးတော့ဒီ project ပုံစံအသစ်နဲ့စမဲ့ league ပြိုင်ပွဲတစ်ခုကိုသူတို့လုပ်နေတဲ့အချိန်ခုလောလောဆယ်မှာ West Ham ပါဝင် Burnley ရဲ့ Crystal Palace ရဲ့ Leeds United ရဲ့အခုလောလောဆယ်4သင်းကညင်းဆန်ပယ်ချထားတယ်ပြောချင်တာက Big Picture ဆိုတဲ့ plan မှာစုစုပေါင်း approve ဖြစ်ဖို့ဟာ England Premier League ကနေအသင်း20ကနေ14သင်းနှုတ်ထွက်မှရမှာနောက်ထွက်ပြီးဆိုမှဒီ process ကိုစလို့ရမှာ82သင်းရှိတဲ့ EFL club တွေကတော့လက်ခံနေတယ်ဘာကြောင့်လဲဆိုတော့သူတို့က Premier League ရဲ့အကျိုးမှဖြစ်25ရာခိုင်နှုန်းကိုသူတို့က EFL club တွေကရမှာတစ်ဖက်မှာလည်း FA ကလည်း8ရာခိုင်နှုန်းရမယ့်အတွက်ကြောင့်ဒါသူတို့ဘက်ကလက်ခံတယ်ဒါပေမဲ့အခုလောလောဆယ်မှာဒီ project အတွက်ကိုဒီ Premier League club အသင်း20ကြားထဲမှာတော်တော်လေးကိုdream ဖြစ်နေတယ်တချို့ကလည်းဒါမဖြစ်သင့်ဘူးတချို့ကလည်းဖြစ်သင့်တယ်လို့ပြောထားပေမဲ့ဖြစ်ဖို့အတွက်ကိုတိုင်းတာတစ်ခုတည်းသူတို့ဘက်ကဆွေးနွေးနေရတော့မယ်ဖြစ်ဖို့ကတော့အမှန်တမ်းပြောရင်အရန်ခက်ခဲတယ်ဒါပေမဲ့တကယ်လို့ဖြစ်လာခဲ့ရင်လည်းကလပ်အသင်းတွေနဲ့ဘလို့ပုံစံဒီလို့အောင်မလဲဆိုတဲ့အကြောင်းတွေရှိတယ်ဗျ။ League 2ကလပ်တစ်သင်းဖြစ်တဲ့ Leyton Orient အသင်းရဲ့ chairman ကဘာပြောလဲဆိုတော့သူတို့ရဲ့ EFL ကလပ်တွေကိုမကယ်လို့ရှိရင်9ပတ်6ပတ်အတွင်းမှာလုံးဝကိုပျောက်ကွယ်သွားမယ့်အရေးနဲ့ရင်ဆိုင်နေရတယ်။ဗန်နိုင်းဆိုင်ရာအခက်အခဲတွေက Premier League ပွဲတွေ League ပွဲတွေကိုပေးသက်ပါဝင်ခွင့်မရကြတဲ့ကနေသူတို့အနေနဲ့ဒုက္ခတွေရောက်နေတဲ့အတွက်အစိုးရဘက်ကပဲဖြစ်ဖြစ် Premier League ဘက်ကပဲဖြစ်ဖြစ်တခုခုလှုပ်ပေးဖို့တောင်းဆိုနေတဲ့အချိန်မှာ Project Big Picture လို့ခေါ်တဲ့ဒီဟာကိုအားလုံးကသဘောတူတယ်။ပြဿနာကသူတို့အသင်းက9ပတ်နဲ့6ပတ်အကြာမှာသူတို့ကလပ်တွေ EFL ကလပ်တွေလစာလုံးဝမပေးနိုင်ပဲဆက်ပြီး run နိုင်မှုတော့အခြေအနေမရှိတော့ဘူးဆိုပြီးတော့ဒါသတိပေးထားတဲ့အခါမှာသူတို့ကိုကယ်ပါဆိုပြီးပြောထားတယ်အခုလောလောဆယ်မှာတန်း250ကိုတော့ဒီခုန project အသစ်မှာတော့ပေးမယ်လို့ပြောထားတဲ့တကြောင်ကလပ်တွေကလည်းအောက်တန်းကလပ်လေးတွေကတော့မျှော်လင့်နေကြတာပါတစ်ချိန်တည်းမှာပဲအခုဘာစီလိုနာအသင်းကစောင်းရသည့်ဈေးကွက်မှာနွေရာသီတုန်းကမရခဲ့တဲ့ကစားမတွေကိုသူခေါ်ဖို့လုပ်နေတယ် Eric Garcia ရဲ့ Memphis Depay နဲ့ Wijnaldum ပေါ့သူတို့ရှိကကစားမအချို့လည်းမထုတ်နိုင်တဲ့အချိန်လီဗာပူးကလည်းမရောင်းဘူးလို့ပြောထားတယ်လီယွန်ကတော့ရောင်းပေမဲ့ကစားမပြန်မထွက်နိုင်တဲ့အခြေအနေတွေအားလုံးတိုက်ဆိုင်လို့သူတို့မရခဲ့ပေမဲ့ဇန်နဝါရီကာလမှာတော့အဲ့ကစားမ3ယောက်ကိုအရခေါ်ယူဖို့ပြစ်မှတ်ထားတယ်ပြောင်းရွှေ့ခြင်းကတော့ခါတိုင်းထက်အများကြီးနည်းသွားမှာဖြစ်တဲ့ကြောင့် Ronald Koeman ကိုယ်တိုင်ကတေချာပေါက်ကိုလိုချင်နေတဲ့အနေထားပါတစ်ချိန်တည်းမှာပဲဘာစီလိုနာအသင်းက no confidence vote ဆိုပြီးတော့ဥက္ကဋ္ဌပေါ်အယုံကြည်မရှိတဲ့မဲရွေးချယ်မှုကလည်းအခုလောလောဆယ်မှာသူတို့တတ်မှတ်ထားတဲ့မဲပြည့်တဲ့အခါမှာလက်ရှိဥက္ကဋ္ဌဘာထူမေယူကိုထုတ်ပယ်ဖို့နဲ့သူကိုယ်တိုင်နှုတ်ထွက်မလားဆိုတဲ့အကြောင်းတွေကဆက်ပြီးတော့လုံနေတယ်မကြာမီချိန်တွေမှာအဆုံးသတ်နိုင်မယ်လို့မျှော်လင့်ထားတယ်သူကဥက္ကဋ္ဌတက်တန်းက2021 match လမှာကုန်မှာဖြစ်တဲ့ကြောင့်သူကတော့တက်တန်းကုန်ဆုံးတဲ့ဒီအသင်းမှာဆက်ရှိခြင်းနဲ့တာဝန်ရှိသူတွေကတော့လုံးဝကိုသဘောမကျဘူး Real Madrid မှာလည်းပြဿနာအချို့ရှိတယ်အဲ့ဒါကတောင်ပန်ကစားမ Eden Hazard ကိုရောင်းချတော့မယ့်အခြေအနေ6လကျော်တစ်နှစ်အတွင်းမှာသူ့ရဲ့ခြေသွမ်းတိတိတာကျသွားတာကြီးဒဏ်ရာပြဿနာတွေကြောင့် Eden Hazard ကိုရောင်းချဖို့လုပ်နေတဲ့အချိန်မှာ Casemiro အပါအဝင် Real Madrid ကစားမတွေကတော့ Hazard ကိုအသင်းမှာဆက်ရှိဖို့သူတို့အနေနဲ့ support ပေးသွားမယ်သူ့ကိုအသင်းမှာဆက်ထားဖို့အတွက်ကြိုးပမ်းသွားမယ်လို့ဆိုထားပါတယ်Premier League Club Leeds United အသင်းကလည်းတန်းဆင်းသွားတဲ့ Norwich City ရဲ့ကွင်းလင်ကစားမထုံခတ်ဝဲကိုအရခေါ်ယူဖို့လုပ်နေတယ်ဒီကစားမလေးကအတက်ကင်းလဲကောင်းကောင်းကစားနိုင်လို့ Leeds United ရဲ့ system မှာစုဖြစ်နိုင်တဲ့အတွက်ပေါင်တန်း20လောက်ကုန်ကျနိုင်တဲ့သူ့ကိုတောက်ကြနေအပြောင်းရွှေ့မပိတ်ခင်မှာသူတို့အနေနဲ့အဆုံးသတ်ဖို့လုပ်နေပေမဲ့ဟိုဘက်ကရောင်းချဖို့ကိုညှင်းဆန်နေတဲ့အခါမှာ Leeds ဘက်ကခက်ခဲနေတယ်တွေ့နေရတယ်ဒီချိန်ထဲမှာပဲ Arsenal အသင်းမှာဒဏ်ရာပြဿနာတွေအများကြီးရှိနေတဲ့ကစားမတွေတဲ့ Gabriel Martinelli ကတော့ပေါ်စားလေ့ကျင့်ခန်းနေစပြီးတော့ gym မှာစလုပ်တဲ့ train လေးတွေစလုပ်တဲ့သူဟာဒုတရရသွားပြီးကြတဲ့က8လလောက်နားပြီးတော့ဒီဇင်ဘာလောက်မှပြန်လာမယ်လို့ပြောထားပေမဲ့အခု step by step သူ improvement တွေဖြစ်လာတဲ့အတွက် Arsenal အသင်းရဲ့ပွဲစဉ်တွေကိုတိတ်မကြခင်အချိန်တွေမှာပြန်ကစားထားနိုင်တော့မယ်လို့ဆိုပါတယ်နောက်ထပ်ကစားမတစ်ယောက်က Pablo Mari ကျွန်တော်မှတ်မိလား Premier League ပွဲတွေကိုကိုဗစ်ကာလအလွန်ပထမဆုံးစတဲ့ပွဲမှာ Arsenal 3 ဂိုးပြတ်နဲ့ရှုံးသွားတဲ့ပုံမှာ Pablo Mari ဒဏ်ရာရသွားတယ်သူ့ရဲ့ခြေချင်းဝတ်ဒဏ်ရာရသွားတဲ့အကြောင်းသူက fully recover ဖြစ်ပြီးတော့ training ဆင်းနေပြီဒါပေမဲ့လက်ရှိနေထားရ Mikel Arteta အနေနဲ့အသစ်ခေါ်ထားတဲ့ Thomas Partey ရဲ့အခြေအနေဂါနာရဲ့ပွဲမှာ Thomas Partey သွားကစားခဲ့ပေမဲ့သူ့ကို Manchester City နဲ့ပွဲမှာသူသုံးဖို့သူစဉ်းစားထားတယ်ဆိုတော့ Thomas Partey ပါဝင်တဲ့ကစားကွက်ကဘယ်လိုရှိမလဲ Arsenal ပေးသက်တွေကတော့မျှော်လင့်နေကြမှာပါစက်တင်ဘာလအတွက် Manchester City ရဲ့တလတာအကောင်းဆုံးဘောလုံးမဆုကိုတော့ကွင်းလင်ကစားမ Kevin De Bruyne ရရှိတယ် De Bruyne ကအမှန်တမ်းပြောရင်တကယ့်ကို quality player တယောက်ဖြစ်ပေမဲ့ပြီးခဲ့တဲ့ရာသီမှာကန်ဆိုးပြီးတော့အောင်မြင်မှုမရရှိခဲ့ဘူးဒါပေမဲ့သူကတူးချင်းအကောင်းဆုံးဆုတွေကိုတော့သူတိမ်ကြုံရယူခဲ့ပြီးတော့ဥရောပရဲ့ကွင်းလင်အကောင်းဆုံးဘောလုံးမဆုကိုပါရခဲ့တယ်
ချက်စီရဲ့နီးပြဟောင်းအန်တိုနီယိုခွန်တေပေါ့အခုလက်ရှိအင်တာမီလန်နီးပြဖြစ်နေတဲ့သူကမန်ချက်စတာစီးတီးရဲ့တိုက်စစ်မှုဆာဂျီယိုအဂွဲရိုကိုသူခေါ်ခြင်းနဲ့ခေါ်ချင်တာမှရိုးရိုးခေါ်မှာအလို့ပြောင်းရွှေ့ခြင်းနဲ့ခေါ်ချင်တာအဂွဲရိုကဖက်ဂွာဒီယိုလာနဲ့အတူ2021ခုနှစ်မှာစာချုပ်တက်တန်းကုံဆုံးမဲ့မန်ချက်စတာစီးတီးရဲ့ record breaking goal scorer ဖြစ်တဲ့သူဟာစီးတီးကိုယ်တိုင်ကတော့သူ့ကိုတက်တန်းတိုးဖို့လုပ်နေပေမဲ့ကွန်တေကတော့သူ့ကိုဘလို့ပုံစံနဲ့ဖြောင်းဖျပြီးခေါ်มาလဲဆိုတာကိုအားလုံးကစိတ်ဝင်စားနေတာကွန်တေကတော့အခုမန်စီးတီးရှိကနေအရာခေါ်ယူဖို့ကြိုးပမ်းနေတာပါချက်စီသင်းကအခုနောက်ခံလူတမိုရီနဲ့လူငယ်ကွင်းလက်ကစားမလေးဂေးမော်တို့နှစ်ယောက်ကိုစောပိုင်းတော့ကတော့အငှားချဖို့ပြင်ထားပေမဲ့လမ်းပတ်အနေနဲ့ဇန်နဝါရီထိစအောင်မယ်စောပိုင်းသတင်းတွေရချန်ပီယံရှစ်ကလပ်တွေတော့အငှားချမယ်လို့သတင်းတွေထွက်ခဲ့ပေမဲ့နောက်ပိုင်းမှာတော့လမ်းပတ်ကချက်စီရဲ့ပွဲချက်ကာလအနေထားကြောင့်အသင်းမှာဆက်ထားပြီးတော့ဇန်နဝါရီအပြောင်းရွှေ့ကာလထိစောင့်ကြည့်ပြီးတော့မှဆုံးဖြတ်သွားမယ်လို့ဆိုပါတယ်ချက်စီကသူတို့ရဲ့ကွင်းလက်ကစားမအန်ဂိုလိုကန်တီကိုဆုံးရှုံးရမယ့်အရေးနဲ့ရင်ဆိုင်နေရတဲ့အတွက်ဒန်ဂလန်ရိုက်စ်ကိုပြန်လည်ခေါ်ယူနိုင်ဖို့ target အရန်အသင်းထားတယ်ခက်တာကဝက်ဆန်ကလည်းတစ်ပတ်ကိုပေါင်3,200,000နဲ့သူ့ကိုစာချုပ်သစ်ချုပ်ဖို့လုပ်တဲ့အခါမှာလမ်ဘတ်က personally ဆက်သွယ်ထားတယ်လို့ report တွေမှာတော့ဖော်ပြထားပြီးတော့စာချုပ်မတိုးနဲ့အောင်ဇန်နဝါရီကာလမှာငါတို့ပြန်လာခေါ်နိုင်မယ်ဆိုတဲ့အကြောင်းအရာမျိုးတွေကိုနီးစပ်ရာအတိုင်းအဝိုင်းတွေမှာဖော်ပြထားတယ်မိုရီစီယိုပိုချက်တီနိုကမန်ချက်စတာစီးတီးတို့ရီယယ်မက်ဒရစ်တို့မန်ချက်စတာယူနိုက်တက်တို့လိုသတင်းတွေထွက်နေတဲ့အချိန်သူ့အနေနဲ့စီးတီးထက်မန်ချက်စတာယူနိုက်တက်ကိုပိုကင်ကျင်တယ်ဆိုပြီးပြောလာတယ်ဗျပိုချက်တီနိုကိုတိုင်ကမန်ချက်စတာယူနိုက်တက်ကိုသဘောကျတယ်သူတို့သွားနေတဲ့ project တွေသူတို့မှာသုံးစွဲနိုင်တဲ့ငွေကြီးပမာဏနဲ့ဒီဆွဲကစားမတွေရဲ့ပုံစံကသူ့ရဲ့ suit system နဲ့ slide တဲ့အတွက်ကြောင့်သူ့အနေနဲ့ United ကိုရွေးချယ်ပွဲရှိတယ်လို့ပြောထားတာတွေ့ရတယ်ဗျ။ဒါအပြင် Manchester United ရဲ့အခန်းဝင်ကွင်းလယ်ကစားမဟောင်းတယောက်ဖြစ်ခဲ့တဲ့ Bosco ကပါပြီးတော့ United ရဲ့ transfer တခုကိုဝေဖန်ထားတယ်။အဲ့ဒါက Edison Cavani ပေါ့။33နှစ်ရှိတဲ့ကစားမတယောက်ဟာအနားယူကန်ဒီကြမှာဘာကြောင့် United ကိုပြောင်းလာတာလဲ။ဘာကြောင့်အနားယူနိုင်တော့မဲ့ကစားမတယောက်ကိုခေါ်လဲဆိုတာကိုသူမေးခွန်းထုတ်ထားတယ်။ Bosco ကအခုလောလောဆယ်မှာသူကိုယ်တိုင်ပူးတွဲပိုင်ဆိုင်တဲ့ Salford City ရဲ့ manager အဖြစ်တာဝန်ယူဆောင်ရွက်နေတယ်။နောက် Manchester United ရဲ့ကွင်းလက်ကစားမဝန်မာတာကိုဒီအရှိလေပိုင်းကလပ်တွေကကန်လန်ခဲ့တယ်လောက်ခလာစာ17.5 တန်းကနေ18တန်းထိရှိမဲ့လာစာမျိုးနဲ့ကန်လန်နေအဲ့ဒါကိုဝါမာတာကပယ်ချပြီးတော့ United မှာသူဆက်နေပြီးတော့ပုံမှန်နေရာမရအောင်သူကြိုးပမ်းသွားပြီးတော့ရတဲ့အခွင့်အရေးတွေမှာလည်းသူအကောင်းဆုံးကြိုးပမ်းသွားမယ်ဆိုပြီးတော့အကန့်အသတ်မှုကိုပယ်ချလိုက်တယ်။နောက်လီဗာပူးကတော့အခုသူတို့ဂိုးသမားပြဿနာတက်နေတဲ့အချိန်ဂျီမီကာရီကာယာရောလက်ရှိ United ရဲ့ကစားမဟောင်းတွေကအသင်းကိုအကြံဉာဏ်ပေးထားတာကလော့ကိုပေါ့အက်ဒရီယန်နဲ့6ပတ်တီတီသွားဖို့အခြေအနေမကောင်းနိုင်ကြောင်းနဲ့သူတို့အနေနဲ့ဝက်ဖိုရဲ့ဂိုးသမားဘန်ဖော်စတာကိုခေါ်သင့်တယ်လို့တိုက်တွန်းထားတယ်။ဘန်ဖော်စတာအမှန်တိုင်းပြောရင်ဝက်ဖိုအသင်းကြီးပါတော့မသိဘူးဗျ။ United တို့ဘာလို့မှကစားတော့အဲ့လိုမဟုတ်ပေမဲ့ဝက်ဖိုမှာသူဘယ်လောက်ထိလက်စွမ်းပြလဲအားလုံးသိပါတယ်။လီဗာပူးအနေနဲ့သူ့ကိုခေါ်သင့်တယ်ဆိုပြီးပြောထားတယ်ဗျ။နောက် Tottenham Hotspur ရဲ့အဓိကတိုက်စစ်မှု Hurricane ကဒဏ်ရာပြဿနာကစိုးရိမ်တဲ့အခြေအနေမျိုးရှိတယ်။အဓိကအရင်က hamstring တကောက်ကျော်ဒဏ်ရာကိုကာလရှည်ကြာနားယူခဲ့ဘူးတဲ့အခြေအနေကြောင့်အင်္ဂလန်လက်ရွေးစင်ပွဲမှာအများကြီးမသုံးဖို့ Gareth Southgate ကို Mourinho ကိုယ်တိုင် request လုပ်ထားတယ်။ Gareth Southgate ကလည်းအခုဟိုတနေ့က Belgium နဲ့ပွဲမှာလည်းသူ့အပိုင်းလေးပဲသုံးပေမဲ့သူ့ရဲ့ဒဏ်ရာပြဿနာကိုစိုးရိမ်နေတဲ့ကြောင့် Hurricane ကိုထပ်မသုံးဖို့နဲ့သူ့ရဲ့ဒဏ်ရာပြဿနာဟာစိုးရိမ်ရတဲ့အခြေအနေရှိတယ်ဆိုပြီးတော့ Mourinho ကသတိပေးထားတယ်။ Tottenham Hotspur ဟာဝေးကစားမတွေရဲ့အဆက်အသွယ်နဲ့သူတို့အရာခေါ်ယူဖို့လုပ်နေတယ်။ဒါက Swansea Club ရဲ့နောက်ခံလူ Rodon ဆိုတဲ့ကစားမဒီကစားမကလက်ရှိ Spurs မှာရှိနေတဲ့ Wales က Van Davis နဲ့Gareth Bale ရဲ့အဓိကပါဝင်ပတ်သက်မှုနဲ့ Spurs ကိုအရခေါ်ယူနေတယ်။ခက်တာက Tottenham Hotspur ကဒီ Swansea တောင်းထားတဲ့18တန်းကိုမပေးဘဲနဲ့10တန်း17တန်းလောက်ပဲအများဆုံးပေးနေတဲ့အချိန် Leicester City ကလည်းခေါ်ချင်တဲ့အခါ Everton ကလည်းစိတ်ဝင်စားတဲ့အခါမှာအပြိုင်ဆိုင်ဖြစ်နေပေမဲ့အခုချိန်မှာတော့မသေးကြသေးဘူး။ Watson ကအခု Brentford အသင်းရဲ့ကွင်းလယ်ကစားမ Brahma ဆိုတဲ့ကစားမကိုခေါ်ဖို့မလုပ်တော့တဲ့အချိန်မှာအခုဘုံမောက်အသင်းရဲ့တိုက်စစ်မှု Joshua King ကိုလိုက်နေတယ်။ဒီက Joshua King ကတော့ပေါင်73တန်းနဲ့သူတို့ကန်လန်မှုပယ်ချခံထားရပေမဲ့ဒီကစားမကိုသူတို့အနေနဲ့တေချာပေါက်ရဖို့အတွက်အခွင့်အရေးရှိတယ်။ဘုံမောက်ကိုယ်တိုင်ကလည်းကစားမတွေကိုရှင်းထုတ်နေတဲ့အတွက်ကြောင့်သူတို့အနေနဲ့အခွင့်အရေးရှိတယ်လို့ဆိုပါတယ်။နောက် Atletico Madrid ကလည်း Valencia ရဲ့ Condobia ကို La Liga ရဲ့တလတာအပူခွင့်ပြုချက်အရညှိနှိုင်းနေစေ Valencia ဘက်ကယူရိုတန်း40လောက်စီတောင်းနေတယ်။ Atletico Madrid ကတန်း30တဲ့ပုံမပေးချင်ဘူး။တကယ်လို့ Atletico Madrid ကအဲ့ကစားမကိုမရရင်တော့တခြားတစ်ယောက်ကိုသူတို့ထပ်ရှာမယ်လို့လုပ်ထားတယ်။ဒါပေမဲ့ Valencia ကလည်းငွေလိုတဲ့အတွက်ကြောင့်တန်း30 35တန်းလောက်နဲ့သူတို့ခွင့်ပြုနိုင်တယ်။ဒါပေမဲ့တန်း40လောက်ထိတော့မရနိုင်ဘူးလို့ကျွန်တော်ထင်တယ်ဗျ။တခြားအားကစားတွေဘက်ကိုကြည့်ရင် tennis ဘက်မှာတော့လက်ရှိ Britain ရဲ့နာမည်ကျော် tennis သမား Andy Murray ကဘာပြောလဲဆိုတော့ပြင်သစ် Open Champion ရသွားတဲ့ Rafael Nadal နဲ့လက်ရှိကမ္ဘာနံပါတ်1 Novak Djokovic တို့ဟာလက်ရှိ Roger Federer တင်ထားတဲ့အကြိမ်20စံချိန်ကိုချိုးမဲ့သူတွေလို့ပြောလိုက်တယ်။ Nadal နဲ့ Federer ကအကြိမ်20ဒီ Grand Slam များ Champion ရထားတယ်။ Novak Djokovic က18ကြိမ်ရထားတယ်။လက်ရှိမှာဒီ
ဒီဖက်ဒရာတဲ့နဒါက4နှစ်ငယ်တဲ့ဂျိုကိုဗစ်က9နှစ်ငယ်တဲ့အခါမှာလက်ရှိအနေထားအရဖက်ဒရာရဲ့ကြန့်ခိုင်မှုရလဲပွဲတိုင်းကစားနိုင်ခြင်းမရှိတဲ့အတွက်ကြောင့်သူတို့အနေနဲ့ဖက်ဒရာရဲ့စံချိန်ကိုကောင်းကောင်းချိုးသွားလိမ့်မယ်လို့ဆိုတယ်ဒါပေမဲ့နဒါနဲ့ဂျိုကိုဗစ်ကြားမှာတော့ဘယ်သူကထိပ်ဆုံးရောက်မလဲဆိုတာကိုမပြောထားပေမဲ့သူ့အနေနဲ့တော့ဂျိုကိုဗစ်ဟာ Grand Slam ပြိုင်ပွဲ၄ခုမှာ3ခုကသူ့အတွက်ဘိုးဆွဲဖို့အခွင့်အရေးပိုများတဲ့အတွက်ဂျိုကိုဗစ်အတွက်ပိုချန့်ရှိတယ် Grand Slam အများဆုံးရနိုင်တဲ့ကစားမဖြစ်လာနိုင်တယ်လို့ပြောထားတယ်ဗျနောက်တစ်ခုကလက်ဝိတ်ဘက်ကိုကြည့်ရင် WBC ရဲ့ Champion Tyson Fury ကတော့ Heavyweight Champion ဟောင်းဖြစ်တဲ့ DeAndre Wilder နဲ့ဒီဇင်ဘာလမှာထိုးမဲ့ပွဲပြတ်သွားပြီဆိုတော့သူတို့နှစ်ယောက်ကပထမပွဲထိုးတယ်တေကြတယ်ဒုတိယပွဲမှာ Tyson Fury က9ချီမှာဒိုင်ပွဲရဲ့ဒိုင်ပြီးတော့ WBC ရဲ့ Heavyweight Champion ဖြစ်တယ်တတိယပွဲမကြီးပွဲကိုသူတို့စာချုပ်ပါအချက်လက်ရပြန်ထိုးဖို့လုပ်ပေမဲ့အဲ့ပွဲပြတ်သွားပြီလို့ပြောထားတယ်ဆိုတော့ Anthony Joshua နဲ့က2021ထဲမှာတရဖူပေါင်းစည်းပွဲထိုးဖို့လည်းရှိတယ် Tyson Fury ကဒါပေမဲ့ဒီဇင်ဘာလထဲမှာတခြားပြိုင်ပွဲတစ်ယောက်နဲ့သူတို့အင်္ဂလန်မှာလန်ဒန်မှာပဲဖြစ်ဖြစ်ထိုးဖို့သူတို့စီစဉ်နေတယ်ဆိုပြီးတော့ပွဲစီစဉ်တွေကထုတ်ဖို့ပြောကြားသွားတယ်ဒါကစိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှင်တော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပြစေအားလုံးကိုကျေးဇူးတင်တယ်နော်